Hello, simple smart learning Ghana along Piano Welcome back to simple smart learning. The general theme meeting cancer preposition of time. A chimpia with preposition go to the p at na on in. They don't cook go a chimpia nayama preposition. Nayama below don't male, no preposition be Hamio a champion nayama at Maui on Maui in don't cook or don't see a malurale. So I go below with a champion with but preposition of time at on in go a champion nayama don't male so I to teach ya think I something be do my pet to the pin down there yan Joe with my petပြီးတော့ကျောင်းသားဝင်ဖြစ်ရင်လည်းနေ့စဉ်အင်္ဂလိပ်စကားပြောမှလည်းသုံးလို့ရတဲ့အတွက်ဒီသင်ခန်းစာကိုသင်ပေးတာဖြစ်တယ်ဟုတ်ပြီလို့ဖြင့် YouTube channel subscribe လုပ်ပေးပြီးသားဆိုရင်အားလုံးထူးချွန်တင်ရှိပါတယ် subscribe မလုပ်သေးရင်ဒါမျိုးသင်ခန်းစာအများကြီးသင်ပေးတော့မှာဖြစ်တဲ့အတွက်သင်ခန်းစာကိုဆက်လက်သင်ယူနိုင်ဖို့ရန် subscribe လုပ်ပေးကြပါဟုတ်ပြီNothing can samatoya okay preposition at ne on ne in di tong ku ko achimpya belu neya ma dong male soda achimpya do ma phit de okay ayin usong at ko ji ya aung at preposition ko achimpya ma dong chin belu dong male at ka times achimpya titi chacha ho no at 8 pm ည7နာရီကတိတတိကြကြနေရမှာ at တုံးပေးတာဖြစ်တယ် at midnight ဆိုတာလဲညတစ်ခေါင်မှာတိကျတာပေါ့နော်မောင်ရင် at 6:30 6နာရီခွေးမှာအားမျိုးပေါ့နော် at ဆိုတာကိုချင်းတိကျတဲ့နေရာမှာတုံးပေးပါအားမျိုးအချင်းတိကျတဲ့ရှိမှ on မတုံးပေးရဘူး in လည်းမတုံးပေးရဘူး at မတုံးပေးပါပြီးတော့အချင်းတိကျတဲ့ဟာမဟုတ်ရင်လည်း holiday period ပေါ့နော်ကျောင်းပိတ်ရက်မျိုး at Christmas at Easter Sunday at water festival at တကြံပေါ့မျိုးမှာat ကိုတုံးပေးလို့ရတယ် net to name လို့ပြောမှာပေါ့နော်မတိုင်ခင်မှာအချင်းမတိုင်ခင်မှာ at water festival at New Year အမျိုးပေါ့နော် at Christmas at Easter Sunday အမျိုးမှာat ကိုတုံးပေးပါနော်အချင်းပြဆိုလို့ချင်တာပါလဲ net to name အချင်းပြဖြစ်တဲ့နေရာမှာပေါ့နော် at New Year ကဲပြီးတော့ဘယ်နေရာမှာသုံးလို့ရသေးလဲ at night ညအချိန်မှာ at the weekendပတ်ကုံမှာเนาะအဲ့လိုမျိုးမှာ at နဲ့တုံးလို့ရတယ်ပြီးတော့အချင်းတိကျဆိုတာနာရီတိကျမဟုတ်ရင်လည်း at lunch time ဆိုတာနေ့လယ်စားတဲ့အချိန်မှာ at dinner time at breakfast time အများအပြားအခုသင်ပေးတဲ့ဟာတွေကိုအားလုံးမှတ်မိပြီးတော့လွတ်ကြပါဒီဒါတွေကိုအသုံးအများဆုံးဖြစ်တယ်เนาะ at နဲ့တွေ့ပြီးတော့တုံးမနေရပါ atအချင်းတိကျပါเนาะပြီးတော့ at midnight at 6:30 7:30 အမျိုးဖြစ်မှာလေ at Christmas at New Year at Easter Sunday at water festival at night at the weekend at lunch time at dinner time at breakfast time at ဟုတ်ပြီเนาะပြီးတော့ at နဲ့တွေ့လို့ရday နဲ့ဒီပေါ့เนาะဒီမှာကဲဟုတ်ပြီဆိုလို့ချင်တာဒါနဲ့ဒီဆိုရင် on တုံးတော့မှာဆိုတော့ at နဲ့တော့ဒီလိုဒါမျိုးအချင်းပြyou know ဝိပတ်ရဲ့ရှေ့မှာ preposition ရဲ့ရှေ့မှာ at ထည့်ပေးပါဟုတ်ပြီနော် on ကိုကြည့်ရအောင် on ကိုဘယ်နေရာမှာသုံးမလဲဆိုရင်နေ့ဒီပေါ့နော်နေ့ဒီဆိုတော့ Monday Tuesday နော်ဒီမှာ day နေ့ရဲ့ရှေ့မှာ on at Monday မဟုတ်ဘူးin Monday လည်းမဟုတ်ဘူး on Monday on Tuesday on Wednesday on Sunday ဒီမှာပြီးတော့my birthday on my birthday
on Christmas day ဒါဘာဖြစ်လို့ဒီမှာ birthday ကနဲ့2နှစ်မဲ့ဖြစ်ပေမဲ့ဘာဖြစ်လို့ on တုံးတာလဲလို့မေးခွင့်မေးရင်ဒါ day ရှင်းမှာပေါ့နော် birthday day ပါတယ်ဒါကြောင့် on ထည့်ပေးတာเนาะဒီမှာကျတော့ Christmas day မဟုတ်ဘူးလေ Christmas ပဲဖြစ်တာဒါကြောင့်เนาะon Christmas day ဒါ day ပါပြီဆိုရင်ဒါ on ထည့်ပေးတာဖြစ်တယ်ဟုတ်ပြီเนาะပြီးတော့ on Tuesday on Wednesday ဖြစ်မယ် at Monday at Tuesday မဟုတ်ဘူးเนาะ on သုံးပေးပါပြီးတော့ day plus morning afternoon evening ဆိုလို့ချင်တာပါလဲMonday morning day တွေက Monday Tuesday Wednesday Thursday Friday Saturday Sunday လေ Sunday morning Sunday afternoon Saturday morning Saturday afternoon Saturday evening Saturday night ဒီမှာ over မှာ on Tuesday morning เนาะ on ကိုသုံးပေးပါ on Tuesday morning on Tuesday afternoon on Tuesday evening on Tuesday night ကဲ day ပါတယ်လို့ဒီမှာလဲเนาะ on Wednesday afternoon အဲ့လိုပေါ့ on နေရာမှာဒီလိုသုံးပေးရမှာเนาะပြီးတော့ရက်စွဲတွေပြောတဲ့အချိန်မှာ date နေရာမှာလဲ on ထည့်ပေးပါ on the 20th of June ဟိုတခါကျွန်တော်သိနေပြီเนาะရက်စွဲတွေဘယ်လိုပြောမလဲ on 5th of June on 2nd of June on 2 of June မဟုတ်ဘူးเนาะရက်စွဲတွေဘယ်လိုအင်္ဂလိပ်လိုပြောမလဲဆိုတာသင်ပေးပြီးသားရှိတယ်အဲ့ဒါကိုမကြည့်သေးဘူးဆိုရင်တော့ကြည့်ပါ on ဆိုတာဘယ်နေရာမှာရက်စွဲတွေရှေ့မှာသုံးမလဲဆိုရင် net ရက်စွဲတိတိကျကျပြောပေးတဲ့ရှေ့မှာเนาะ at 20 of June မဟုတ်ဘူး on the 20th of June on December on 25th of December အဲ့မျိုးပေါ့ okay on 31st December okay အဲ့မျိုးမှာ on ထည့်ပေးတာဖြစ်တယ်မွေးနေ့ကိုပြောချင်တယ်ဆိုရင်နေ့ကိုသုံးတယ်ဆိုရင် I was born on 2nd January အဲ့မျိုးเนาะon ကိုထည့်ပေးတာဖြစ်တယ်ဟုတ်ပြီเนาะ on အားလုံးနားလည်မယ်လို့မျိုးလေးပါတယ်ကဲဟုတ်ပြီ in ကိုကြည့်ရအောင် in ကြတော့ဘယ်နေရာမှာသုံးလဲနေ့တွေမှာနေ့တွေရဲ့ရှေ့မှာသုံးပေးတယ် in 1992 in 2006 okay in 1998 in 2010 2010 ကို 2010 in ထည့်ပေးပါเนาะ months လရဲ့ရှေ့မှာလည်းထည့်လို့ရတယ် in December ဒီမှာကျတော့ on ကျတော့ရှေ့မှာရက်စွဲတွေပါမယ်အမျိုးမှာ on ထည့်သုံးပေးပါ in ကျတော့လတွေရှေ့မှာပဲရက်စွဲတွေမပါဘူးเนาะဆိုတော့ in December in June in January in July အဲ့မျိုးသုံးပေးတယ်เนาะပြီးတော့ in ကဆယ်စုနေရာမှာလည်းသုံးပေးတယ် decade in the 60th decade in the 1790s အဲ့မျိုးပါเนาะဆယ်စုရဲ့အရှိမှာလည်း in ထည့်ပေးပါပြီးတော့ century ရာစုရဲ့အရှိမှာပဲ in the 19th century in the 20th century in 18th century in the 15th century အဲ့လိုပါ in ရာစုရဲ့အရှိမှာလည်းin ထည့်ပေးပါပြီးတော့ season ဆိုတာရာသီတွေပေါ့ in winter in summer in rainy season in cold season in spring season အမျိုးပေါ့နော်in ရာသီတွေရှိမှာပြီးတော့ in the morning in the afternoon in the evening ဒါကြတော့ day မပါဘူးเนาะဒါနဲ့ဟိုဟာနဲ့မရောရဘူးเนาะဒီမှာကြတော့ on Monday morning အမျိုး day ပါတယ်เนาะ Monday morning Tuesday morning ဒါကြတော့ in the morning เนาะ on the morning မဟုတ်ဘူး at the morning လည်းမဟုတ်ဘူး in the morning in the afternoon in the evening အမျိုးမှာ in ကိုဒီလိုနေရာမှာသုံးပေးရမှာဖြစ်တယ်ပြီးတော့ no preposition ဆိုတာရှိတယ် no preposition ဆိုရင်ဒါမျိုးအချင်းပြနေရရှိမှာ preposition at on in ဒီမထည့်ပေးရဘူးမသုံးပေးရဘူးเนาะ
at next week မဟုတ်ဘူး in next week လည်းမဟုတ်ဘူး on next week လည်းမဟုတ်ဘူးဒါ next week ပဲ I will come on next week မဟုတ်ဘူး I will come next week year မှာလဲ next year ဆိုလို့ချင်တာ next plus week next plus year next plus month etc ပေါ့နော် next နဲ့တွေ့တဲ့နေရာမှာ preposition မထည့်ပေးရဘူး I will come next week I will come on next week မဟုတ်ဘူးเนาะ next year ဆိုတဲ့နေရာမှာလဲon မထည့်ပေးရဘူး in နဲ့မထည့်ပေးရဘူး preposition မထည့်ပေးရဘူး next month next နဲ့တွေ့တဲ့နေရာမှာ last နဲ့တွေ့တဲ့နေရာမှာလဲ preposition မထည့်ပေးရဘူး on last year မဟုတ်ဘူး in last year လည်းမဟုတ်ဘူး at last year လည်းမဟုတ်ဘူး no preposition เนาะ last year လို့ပဲ I passed my metric last year in last year on last year မဟုတ်ဘူး preposition မထည့်ပေးရဘူး last night last နဲ့တွေ့တဲ့အားလုံးပေါ့နော် last night last week last month last year on last month မဟုတ်ဘူး in လည်းမဟုတ်ဘူး at လည်းမဟုတ်ဘူးဒါ preposition မလို့ဘူး this morning this month နော် this နဲ့တွေ့တဲ့ဟာမျိုးမှာလည်း preposition မထည့်ပေးရဘူး on this morning မဟုတ်ဘူး this morning ပဲ I ate breakfast this morning on this morning at this morning in this morning မလို့ဘူးနော်ဆိုတော့ this morning this month ဒီလ this year ဒီနေ့ okay this week ဒီပတ်အမျိုးမှာI will come back on this week မလို့ဘူး preposition မလို့ဘူး I will come back this week လို့ပဲ every day every နဲ့တွေ့တဲ့နေရာမှာလဲ preposition မလို့ဘူး every day I do my homework on every day in every day at မလို့ဘူးเนาะ every နဲ့တွေ့တဲ့ဟာ every day every night every week every year every month เนาะ every Sunday I will come on every Sunday မဟုတ်ဘူး I will come every Sunday ပဲ every ပါတဲ့နေရာမှာเนาะဟုတ်ပြီเนาะပြီးတော့ today tomorrow yesterday ဒီ on today in today at today မလို့ဘူး tomorrow yesterday ဒီနေ့မနေ့ပြန်မနေ့ဒီနေ့မနေ့ပြန်ဒီသုံးခုရဲ့ရှေ့မှာ preposition မလို့ဘူးဆိုတော့ဒီအရီကိုအလွတ်ချက်ပဲပါလွတ်ချက်ပဲပါเนาะ next ပါတဲ့နေရာမှာpreposition မလို့ဘူး last ပါတဲ့နေရာမှာ preposition မလို့ဘူး this ပါတဲ့နေရာမှာ preposition မလို့ဘူး every ပါတဲ့နေရာမှာ preposition မလို့ဘူးဆိုတော့ဒီသုံးခု today tomorrow yesterday ရှေ့မှာ preposition at on in မလို့ဘူးပြီးတော့အဲ့လိုမမေ့ပေါ့နော် preposition မလို့တဲ့နေရာပြီးတော့ in ကြတော့နေ့ရဲ့ရှေ့မှာသုံးတယ်ပြီးတော့လရဲ့ရှေ့မှာသုံးတယ်ဆက်စုရဲ့ရာစုရဲ့ရှေ့မှာသုံးပေးတယ်ပြီးတော့ရာတီရှေ့မှာသုံးပေးတယ်ပြီးတော့ in the morning in the afternoon in the evening ဒီသုံးခုကိုမမေ့ပါဘူးမှာရှေ့မှာ in သုံးပေးတယ် on ကြတော့နေ့နော် on Monday day ပါတဲ့အားလုံးပေါ့နော်မှာ on သုံးပေးတယ်နော် on Christmas day plus morning Monday morning Tuesday morning on Tuesday morning အမျိုးဖြစ်မှာ date ရေးဆွဲတွေတိတိကျကျရေးပေးတဲ့ရှေ့မှာ on တွေထည့်ပေးပါဟုတ်ပြီနော် at ကြတော့အချင်းတီးကြတဲ့နေရာမှာသုံးပေးပါရှေ့မှာပေါ့နော်မောင်းရင်နေ့ထုနေ့မဲ့ဖြစ်တဲ့ day မပါဘူးเนาะနေ့ထုနေ့မဲ့ဖြစ်တဲ့နေရာမှာသုံးပေးပါ Christmas အမျိုး New Year အမျိုးမှာ at New Year လို့ပေါ့เนาะပြီးတော့ညမှာမောင်းရင်ပတ်ကုံမှာအမျိုးမှာလဲ at သုံးပေးပါပြီးတော့အချင်းဆိုတာနာရီအချင်းမဟုတ်ဘဲနဲ့အချင်းတိကျနေ့လေးစားတဲ့ချင်းညစားတဲ့ချင်းမနေ့စားတဲ့ချင်းဒီသုံးခုတော့မမြင်ပေးပေါ့เนาะအဲ့နေရာမှာ at သုံးပေးတာဖြစ်တယ်ဒီသုံးခုကိုပိုင်နိုင်မမြင်တယ်ဆိုရင် preposition of time ဆိုတဲ့ဟာကြတော့ဘယ်တော့မှမဟုတ်ဘူးသိကြတယ်ကဲဟုတ်ပြီ next lesson မှာ preposition of place at နဲ့ in နဲ့ on ကိုနေရာပြနေရာမှာလဲဘယ်လိုသုံးမလဲဆိုတာသိပေးတော့မှာဖြစ်တယ် see you in next lesson